အားလုံးပဲမင်္ဂလာပါ။မေးစစ်မြန်မာစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ကျမတို့မေးစစ်မြန်မာ channel ကနေပရိသတ်တို့အတွက်နေ့စဉ်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့သတင်းတွေနဲ့ထူးခြားစိတ်ဝင်စားစရာ၊ဘူးထူးထားရစရာအကြောင်းအရာတွေကိုနေ့စဉ်တင်ဆက်ပေးနေတာဖြစ်လို့မေးစစ်မြန်မာ channel ကို subscribe လုပ်သေးရင် subscribe လုပ်ပေးဖို့နဲ့ဗီဒီယိုသစ်တင်တိုင်းချက်ချင်းသိရအောင်လို့ဘေးနားကခေါင်းလောင်းလေးကိုလည်းနှိပ်ပေးဖို့မေးပါနဲ့နော်။သားလူဘုံပြူပြလာပါတော့ပါနော်ရောက်ပါနော်ဒါဟိုရွေးစေနိုင်ငံသားရဲ့မိတ်ဆွေတွေကလူတန်းပေးတဲ့ဘူးလူမျိုးပါနော်ဟိုလိုပြည်ပြန်လာပြည့်ပြည့်တော့အော်ဒီဆိုရာဘုရားဘုရားဘုရားတလဘလောက်ပေးရတော့တလဘလောက်ပေးရတော့တလဘလောက်ပေးရလဲတဲ့အိမ်ငါကအိမ်ညောင်းလားအိမ်ကငှားနေတာလားကိုပိုင်လားငှားနေလားတယ်တော့မကြောက်ဟောတယ်မကြောက်နဲ့နော်မသုံးဘူးမသုံးဘူးဟုတ်ဒါကြီးမနော်အဲတယ်မကြောက်နဲ့နော်မသုံးပါဘူးသုံးလို့ညောင်းမကောင်းဟုတ်ကဲ့ပါရောက်တော့ဟုတ်ဟုတ်ရောက်ပုံလိုက်တော့ဒီကနေ့ရာတော့ကိုယ်ကမလိုက်တော့ဒီမှာပဲဒီနေ့ကပြစ်တယ်အားမငယ်နဲ့သားတဲ့တမီးကြီးကြီးတွေထက်ရပြီလို့ပြောလိုက်နော်
ဘဘကိုတာမကြမ်းမကြမ်းလာကြည့်လို့ဒါတမီးပြီးတော့ဘဘကြည့်လို့နောက်ထပ်ဖက်လာတယ်နောက်ပါနော်